မင်္ဂလာတက်ကနီကယ်နည်းချန်နယ်မှာကြိုဆိုပါရစေ။အာဒီနေ့ကတော့ကျွန်တော်တို့အဲတူတူရယ်လေးကဘာလေးလဲဆိုတော့ကျွန်တော်တို့အဲဝင်းဒိုးတင်ပြီးတဲ့အခါမှာအာကျွန်တော်တို့ဒီ partition ဒီဘောနဝင်းဒိုးpartition ဘောနဝင်းဒိုး partition မလုံလောက်တဲ့ပြဿနာလေးကိုကျွန်တော်တို့ဒီ partition extend လုပ်တဲ့အဲလောက်ပုံလုံးလေးကိုကျွန်တော်ပြောပြချင်ပါတယ်။ဥပမာဆိုလို့ရှိရင်ကျွန်တော်တို့ဟောကျွန်တော်တို့900 gig ရှိတဲ့ hard disk တစ်လုံးပါဆိုလို့ရှိရင်ကျွန်တော်တို့က CU 100ပိုင်းနဲ့အာကျန်တဲ့လက်ကျန်ကို900 gig ရှိတဲ့ဟာကို CU 100ပိုင်းပြီးတော့ကျန်တဲ့လက်ကျန်ကိုကျွန်တော်တို့ကအာတခြားကျွန်တော်တို့ personal data သိမ်းဖို့အတွက်ကိုဒီတိုင်းထားလိုက်တယ်ပေါ့နော်။အဲ့ဒီအချိန်မှာကျွန်တော်တို့က CU ကျွန်တော်အခုလက်ရှိဆိုရင် 99.9 gig ပေါ့နော်။အာကျွန်တော်100ပိုင်းထားရဆိုပါဆို100ပိုင်းထားကျွန်တော်မှဆိုလို့ရှိရင် 10 gig ပဲကျန်တော့တယ်။အဲ့ဒီအပိုင်းကိုကျွန်တော်ကထပ်ပြီး extend လုပ်ရှင်တယ်။ဘယ်ကနေယူပြီး extend လုပ်ရှင်လဲဆိုတော့ကျွန်တော်တို့ D ပေါ့နော်။အာဒါဆိုလို့ကျွန်တော် dry letter E ဖြစ်နေရပါဘူးเนาะ။အဒီထဲမှာဆိုလို့ရှိရင်ကျွန်တော်က366 gig မှာကျွန်တော်ရဲ့ free space ကဘယ်လောက်ကျန်နေလဲဆိုတော့38 gig ကျန်နေတယ်။37 gig ကျန်နေတယ်เนาะ။အဲ့37 gig ကိုကျွန်တော်ဒီဘက်ကိုဥမာဆိုပါဆိုဟိုဥမာဆိုပါဆို37 gig ကိုကျွန်တော်30လောက်ထပ်ပြီးတော့ဒီဘက်ကိုပြန်ထပ်ပေးလိုက်လို့ရတယ်ဗျ။အဲ့ဆိုလို့ရှိရင်130ဖြစ်သွားမှာပေါ့เนาะ။ဒါကတော့ဟောကျွန်တော်တို့ဟို30 gig ရောက်သွားမှာပေါ့เนาะ။အဲ့အဲ့လိုမျိုးဆိုလိုတာပါ။အာဘာလို့ပါအဲ့ဒီ partition C မှာကျွန်တော်တို့ကsoftware တွေတွင်းနေ application တွေ download တယ်ဆို movie တွေ download ခဲ့ခါကြလို့ရှိရင်ကျွန်တော်တို့က dc column လေးอ่ะကျွန်တော်တို့တဖြည်းဖြည်းနဲ့ပြည်လာမှာပြည်လာခါကြရင်ညီလာမယ်ညီလာခါကြရင်ကျွန်တော် window ကလေးလာမယ်တုံးလာအဆင်မပြေဖြစ်လာမယ်အဲ့ဒီအချိန်ကျလို့ရှိရင်ကျွန်တော်တို့ကဘာပထမဦးဆုံး partition ကိုကျွန်တော်တို့ extend မလုပ်ရှင်မှာ space ကို extend မလုပ်ခင်မှာကျွန်တော်တို့ဘာရင်လုပ်ရမလဲဆိုတော့ကပုံမှန်အနေထားရဆိုလို့ရှိရင် window တစ်ခုတည်းနဲ့တင် software တော်တော် software ပုံမှန် standard software တွင်းရုံလောက်နေတင် dc မှာပိုင်းတာကျွန်တော်တရား partition ကပြည့်မတော်ပါဘူးဘာလို့ပြည့်သွားတဲ့အကြောင်းရင်းတွေအများကြီးရှိတယ် okay အဲ့တော့ပြည့်သွားတဲ့အကြောင်းရင်းမှာကျွန်တော်တို့က download လုပ်တဲ့အခါမှာကျွန်တော်ဥပမာဆိုပါစို့မှာ download folder ထဲမှာကျွန်တော်တို့ video တွေပါ download လုပ်ရဲဆိုပါစို့ဒီ video တွေရှိရင်ကျွန်တော်ဒီ video တွေကို copy control x နဲ့ဖြတ် move လုပ်ပြီးတော့ကျွန်တော်တို့ဒီ partition ဒီ ਈ တော့မဟုတ်ဒီရဲ့ကိုကျွန်တော်တခြား C မဟုတ်တဲ့ partition တွေကိုကျွန်တော်တွင်းထားပြီးတော့တင်ထားလို့ရပါတယ်။download ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင် compress လုပ်တဲ့ zip file တွေ download လုပ်မှာဆိုလို့ရှိရင်ဒီ compress ထဲမှာရှိတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ဒီ DL တင်ပြီးတော့ PDF နဲ့ပတ်သက်တာတွေအကုန်လုံးဆိုလို့ရှိရင် document တွေကိုရောက်မှာဖြစ်ပါတယ်။ MP3 တွေပိုင်းနဲ့ပတ်သက်တာဆိုလို့ရှိရင် music တွေကိုရောက်ပါမယ်။အဲ့တော့ဒီ program နဲ့ပတ်သက်တာ software တွေပိုင်း download လုပ်လို့ဆိုရင် program file တွေကိုရောက်မှာဖြစ်ပါတယ်။ဒီ program တိုက် download this pc အောက်စား download အောက်က program နဲ့ရောက်မှာပေါ့နော်။ဒီမှာလေး download ဆိုတဲ့ folder လေးအောက်မှာဒီမှာအကုန်လုံးရှိရဲ့အသက်ဆိုင်ရာ file type ပုံမူတည်ပြီးတော့ဒီထဲကိုဝင်သွားမှာဖြစ်ပါတယ်။အဲတော့ဒီထဲဝင်သွားပြီဆိုတော့ download ထဲကိုဝင်သွားပြီဆိုတော့လည်းကျွန်တော်က c မှာနေရာယူတာဖြစ်ပါတယ်။ဒီ c မှာနေရာယူတာဖြစ်ပါတယ်။အဲတော့ download တွေများလာတယ် movie တွေများလာပြီဆိုရင်အဲ့ download ထဲမှာရှိတဲ့ movie တွေအကုန်လုံးကျွန်တော်ဘယ်ထဲကိုရွှေ့ရမလဲဆိုတော့ကျွန်တော်ဒီထဲကိုရွှေ့လိုက်ရှင် c မှာပုံမှန်ထပ် free space ပုံမူဟုတ်ကြည့်ရှိမှာဖြစ်ပါတယ်တကယ်လို့မှလှုပ်ထားရတာနဲ့အဲကျွန်တော်တို့ဟိုစီရပြည့်နေရဆိုလို့ရှိရင်တခြားနောက်တဲ့နောက်တစ်ခုကကြတော့ဘာလို့ဆိုတော့ကျွန်တော် CC clip နားလို့ဟာမျိုးသုံးထားလို့ရှိရင်ကျွန်တော်တို့ဒီလို software မျိုးဒီလို software မျိုးသုံးထားလို့ရှိရင်လည်းကျွန်တော်တို့ဟိုဖြစ်နိုင်ပါတယ် software ကိုတွင်းပြီးတော့ setting မချထားရင်လည်းဖြစ်နိုင်ပါတယ်ဒီ file free space လေးကိုကျွန်တော်တို့ on ထားမိခဲ့သည်ရှိတော့ကျွန်တော်တို့ဒီ CR ဒီမှာသူပြည့်သွားမှာဖြစ်ပါတယ်အဲ့တော့အဲ့လေးကိုအမှန်ကြီးဖြုတ်တာပြင်အောင်ဖြစ်ပါလေစစ်စစ်ကလေးနဲ့တွေ့နိုင်လို့ Okay အဲ့တော့ကျွန်တော်တို့ကဆိုပါစို့ DC ကိုပဲထပ်ပြီးတော့ဒီ E တွေကနေပြီးတော့ကျွန်တော် extend ထပ်ယူမှာဖြစ်ပါတယ်အဲ့တော့ extend ယူဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့က software လေးသုံးအောင်မလဲဆိုတော့ ESF partition manager လို့ခေါ်ပါတယ်73မှာ latest version မှာအဲ့ဟာကိုကျွန်တော် correctly ပါထည့်ပေးထားပါတယ် full version အနေနဲ့သုံးလို့ရအောင်ပါ Okay အကောင့်လေးကိုကျွန်တော်တို့စပြီးတော့ run ပါမယ်ကျွန်တော်ဒီ file လေးကိုဒီ raw file လေးကိုကျွန်တော် media file လေးနဲ့အောက်မှာပေးထားပါတယ်အဲ့ဒါလေးကိုကျွန်တော်တို့ဟိုကွန်ပျူတာလေးကိုအရင် download လုပ်ချပါ download လုပ်ချပြီးရတဲ့ကျွန်တော် extract လုပ်လိုက်ပါ right click ခေါ်ပြီးတော့ extract to lizard partition master ဆိုပြီးတော့ကျွန်တော် extract လုပ်တဲ့အခါမှာဒီ folder လေးရမှာဖြစ်ပါတယ်ဒီ folder လေးရပြီဆိုတော့ double click နှိပ်ပါ double click နှိပ်ပြီးတော့ကျွန်တော်တို့ RAM ရဲ့အကောင်လေးက epm.try.eac ပါ try version ဖြစ်ပါတယ်ဆိုတဲ့သဘောကရက်အကတ်တန်နဲ့ပဲပြီးသုံးတဲ့ version ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကရက်အကန့်အသတ်နဲ့ပြီးသုံးတဲ့ version ကိုကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့ရက်အကန့်အသတ်ဖြစ်သုံးလို့ရဖို့တော့ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ crack ပြပြရမယ် crack ပြဖို့ဖြည်းနေ software ကို crack ပြဖို့ဖြည်းပြီးကျွန်တော် share tutorial မှာလည်းကျွန်တော်ပြောပြထားပြီးသားဖြစ်ပါတယ် okay အရင်ဦးဆုံးဒီ epm.try.eac လို့ right click ခေါ် run and run နဲ့ပါ yes ပါဒါတော့ language ပါ okay ပါဒါတော့ access လုပ်လိုက်ပါ pnx နဲ့ဆက်သွားပါ
daso pepele yau yau ban so sequence program kwa kwa isap or isus partition manager le yau ban phit par le di lan chang le so chu lo ti che law mat tha pi ya ma phit par le ba so crack phi kai di chi do chu lo crack file di lan chang le twa pi yo copy paste lo pi ya ma phit par le yes name nei ba name server sat twa ba name server sat twa ba install nei ba okay finish ba da so lu shin chu no oh software twin ne kaisa pi ba bi okay software twin pi so le software ko chu no full version a tou pi lu ya mo da chu no crack phi ya mo phit par okay crack phi ma so lu shin a yin u song oh chu da down tha le ha le ba no da le ko di dai mi tha lai ba okay chu no crack phi ma so lu shin chu no crack folder shi ba le a di chu no download lout tha le folder ma crack so le folder shi ba a kaung le ko double click nei le ba double click nei bi au ga tou file right click copy copy ku tha lai ba copy ku tha bi yo ku na ga twin lai de is a partition master 30 ကို right click ခေါ်ပါ right click ခေါ်ပြီး open file location နေလိုက်ပါ အဲ့ဒါ ဆိုလို့ရှိရင် သူ့ရဲ့ file လမ်းကြောင်း လည်း ရောက်ဝင်မှာ ဖြစ်ပါတယ် အဲ့တော့ သူ့ရဲ့ file လမ်းကြောင်း လည်း နောက်တစ် scene ကို ထပ်ဆုပ်လိုက်ပါ is a partition manager ဆိုတဲ့ အဆင့် အဆင့် ဒီမှာ သူ့ ဟာ folder လမ်းကြောင်း sql လမ်းနဲ့ data is app ဆိုတာရှိရယ် ပြီးတော့ is a partition manager ဆိုတာ ဒီမှာ ရှိပါတယ် 30 မှာ 30 ထဲမှာ sorry right click ခေါ် ပြန်ပြီးတော့ right click ခေါ်လိုက်မယ် ပြီးတော့ open file location ကို check တင်လိုက်မယ် သူရဲ့ bin folder လည်းတစ်ခါတည်းတိုင်းရောက်ဖြစ်ပါတယ် တစ်စင်ချင်းစီ မသွားတက်လို့ရှိရင် တစ်ခါတည်းဒီကနေပြီးတော့ right click ခေါ်ပြီးတော့ open file location ဆိုတာနှိပ်လိုက်တာလည်း တစ်ခါတည်းတိုင်းရောက်ဖြစ်ပါတယ် okay အဲ့ဒီပုံမှာပဲ ကျွန်တော်တို့က right click ခေါ်ပြီးတော့ ခုနကကျွန်တော် copy ကူးထားတဲ့ ဒီ 3 file ကို paste လုပ်မှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင် ဒီမှာ 2 နေတဲ့ file ရှိရမှာနော် အဲ့ file ကို replace လုပ်မလားလို့မေးတာပါ okay replace လုပ်ပြီးလိုက်ပါ ကျွန်တော် original သူ့ထဲမှာပါတဲ့ trial version file ကိုကျွန်တော် full version file နဲ့လဲပြီးလိုက်တဲ့သဘော replace လုပ်လိုက်ပါ continue ဆိုနေပါ okay ဒါဆို replace လုပ်ပြီးပါပြီ replace လုပ်ပြီးပါပြီဆိုရင်ဒီကျွန်တော်တို့ခုနက download folder လေး back နဲ့ပြန်သွားလိုက်ပါ back နဲ့ပြန်သွားပြီးရတယ်ကျွန်တော် registry ကိုသွားပြီး edit လုပ်မှာဖြစ်ပါတယ် registry edit လုပ်ဖို့အတွက်ကိုကျွန်တော်တို့ရဲ့ဒီ twin ထားတဲ့ windows os က version ဘာလောက် twin ထားလဲပေါ့နော် 32 bit twin ထားလား 64 bit twin ထားလားပေါ့နော် ဒီမှာဆိုလို့ရှိရင် file နဲ့ file ထည့်ပေးထားပါတယ် 64 bit ဆိုလို့ရှိရင် 64 bit ကို double click နှိပ်ပြီးရအောင်ဖြစ်ပါတယ် 32 ဆိုရင် 86 ကို double click နှိပ်ပြီးရအောင်ဖြစ်ပါတယ် အဲ့တော့ ကိုယ့်ရဲ့ window က 64 bit လား 32 bit လားကြည့်လို့ရှိရင် this pc no my camera ပေါ့ နော် Windows 7 မှာဆို my camera ပါ Windows 10 မှာဆိုတော့ this pc ကို right click ခေါ်မယ် properties ထဲဝင်လိုက်ပါ properties ထဲဝင်လိုက်ပြီဆိုတော့ဒီမှာ system type မှာကျွန်တော်ဟာ 64 bit ပါ ပုံမှန်ဆိုလို့ရှိရင်ဒီမှာ 64 bit နဲ့ 32 bit ဆိုပြီးတော့ပြနေပါတယ် ကျွန်တော်က Windows 64 bit twin ထားလို့ 64 bit လို့ပြနေရပါ 32 bit twin ထားတဲ့ computer ဆိုလို့ရှိရင်တော့ 32 bit ပြမှာဖြစ်ပါတယ် အဲ့တော့ 64 bit ဖြစ်တဲ့အကြောင်း ကျွန်တော်အပေါ်ဟာလေး right click ခေါ်ပြီးတော့ ကျွန်တော် ဒါမှမဟုတ် double click နဲ့ run လိုက်ပါ yes ပြလိုက်ပါ yes ပြလိုက်ပါ okay ပြလိုက်ပါ ဒါဆိုရင်ကျွန်တော် crack ဖြစ်ရဲ့အစစ် ပြီးဆုံးပါပြီ crack ဖြစ်ပြီဆိုတော့ကျွန်တော် application ကို run ပြီးတော့စပြီးတော့ကျွန်တော် ဒီ partition resize လုပ်လို့ရပါပြီ okay right click ခေါ်ပါ ပြီးတော့ run ကျွန်တော် shortcut application တက်တဲ့အခါမှာ touchpad shortcut လေး ပေါ်လာမှာဖြစ်ပါတယ် right click ခေါ်ပါ button image ပြလိုက် run လိုက်ပါ yes နဲ့ပြလိုက်ပါ okay ဒါဆိုလို့ရှိရင် is a partition manager ဆိုပြီးတော့ကျွန်တော် တက်လာမှာဖြစ်ပါတယ် okay ba ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်လည်းပုံမှန်နေနေချောက်လို့ရှိရင် lesson က explorer ပြနေမှာဖြစ်ပါတယ် ဒါကျွန်တော် crack ဖြစ်လိုက်တဲ့ အကြောင်း full version နေနေတော့မရပါဘူး okay ကျွန်တော်ရဲ့ partition မှာဒီမှာ system wrapper ရှိမယ် window 10 ခုနကကျွန်တော် 100 gig ပိုင်းထားတဲ့ဟာလေးပါ ကျွန်တော် 10 gig ပဲကျန်တဲ့ဟာပါ ဒါဆိုရင် data A ပါ 37 gig ကျန်ပါသေးတယ် okay အဲ့တော့အရင်ဆုံး partition ကို resize လုပ်မယ်ဆိုလို့ရှိရင် ဘယ်တွေကယူချင်တာလဲပေါ့နော် ဥပမာ CO မှကျွန်တော်တို့ကဒီ E တဲ့က ကျွန်တော်တို့ဒီ partition လိုအပ်တဲ့လိုအပ်တဲ့လောက်ကိုကျွန်တော်တို့ကဒီ C ရဲ့ကိုရွှေ့ချင်တာပေါ့နော် C မှာသွားပေါင်းချင်တာပေါ့ဆိုတော့အဲ့တော့ အရင်ဆုံး E ကိုဆက်လက်မှတ်ပါအဲ့ဒါချုပ်ကူပါဒီမှာဆိုရှင်ပုံမှန်နေထားတဲ့ D ဖြစ်နိုင်ပါတယ်အဲကျွန်တော်ဟာတော့ကျွန်တော် E ကို free space လွတ်နေတဲ့ဟာပေါ့နော် E ကို CO ဒီတိုင်းပဲထားအောင်ပါဦး E မှာ right click ခေါ်မယ် right click ခေါ်ပြီး resize လာ move ကိုရွေးပေးလိုက်မှာဖြစ်ပါတယ်အဲ့တော့ now the person name ကိုချက် ကြည့်လိုက်ပါ resize and move ကိုရွေးပေးလိုက်ပြီဆိုတာနဲ့ ကျွန်တော်တို့ဒီမှာ partition site ကပေါ်လာမှာဖြစ်ပါတယ် partition site ပေါ်လာမှာဖြစ်တယ် အဲ့တော့ကျွန်တော်ကဒီမှာ များလေးသွားနေလို့ရ ဒီမှာ အချုပ်အကျဲလုပ်လို့ရတဲ့ tag လေးပါပါတယ် လက်ရှိဆိုလို့ရှိရင်ကျွန်တော်က တခုတတိထားမှာက partition resize လုပ်ချင်လို့ရှိရင် ကျွန်တော်တို့ C နဲ့ allocated ကျွန်တော် resize လုပ်လိုက်ပြီဆိုတာနဲ့ဒီထဲကကျွန်တော် E ရန်နေပြီးတော့ partition
ကိုကျွန်တော်တို့ကမှာခွဲထုတ်လိုက်တယ်ဆိုလို့ရှိရင်အဲ့လိုကတဲ့စပစ်တစ်ပိုင်းရမှာပါဥပမာဆိုပါဆိုပါတီရှင်းကနေပြီးတော့ကျွန်တော်ကဒီမှာ36ခန့်ကစ်ရှိတယ်ဆိုပါဆိုအဲတော့ 66ကစ်မှာကျွန်တော်ရဲ့ E မရှိလို့လို့မရအောင်ဖြစ်ပါတယ်ပေါင်းလို့မရအောင်ဖြစ်ပါတယ်အဲ့တော့စီရဲ့နောက်မှာဖြစ်ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီတစ်ခုတတိထားမှာဖြစ်ပါတယ်โอเคပြန်ဝင်အောင် โอเคကျွန်တော်သဘောပေါက်တယ်เนาะကျွန်တော်တို့ဒီကနေမယူပဲねဆိုပါစို့ကျွန်တော်ဒီဘက်ကနေယူလိုက်မယ်ဆိုလို့ရှင်ကျွန်တော်ဒီဘက်မှာဒီမှာဆိုလို့ရှင်ဒီဒီလိုပြန်လိုပြန်နေတော့မရပါဘူးအဲ့တော့ကျွန်တော်ဒီဘက်ကနေယူသွားဖြစ်ပါရမှာပါဒါလေးတိုင်းပြန်ထားမယ်โอเคငါ36ခန့်ကအပြည့်တော့ကျွန်တော်ယူတော့ပါဘူးဟောကျွန်တော်ဟာလေးဒါကျွန်တော်ရဲ့ speaker ကနေနေရဖြစ်တယ်ဒီကြောင့်ကျွန်တော်တန်ကေဒါလုတ်ပြရအနေထားမျိုးနဲ့ကျွန်တော်တန်ကေလောက်ပြလိုက်မှာဖြစ်ပါတယ်တန်ကေလောက်ပြလိုက်ပြီးတော့โอเคပြလိုက်ပါအမေဒီမှာဆိုရင်အလုပ်ကတဲ့စပစ်ဘီဖော်ဆိုတန်ကေဆိုတာပြနေပါတယ်ဒါကကိုယ့်ရဲ့စိတ်တိုင်းကြောင့်ဥပမာဆိုတာဒါတထောင်လောက်ရှိတယ်ဆိုလို့ရှင်ဒီမှာ100ကစ်ဘလောက်ပိုင်းလိုက်လို့ရမှာ100ကစ်လောက်ဆွဲစုံလို့ရတယ်ဒီမှာဆိုလို
โอเคแล้วไปแล้วเนาะซีเยกแกเลยมาอัลลูเกเตสเปซสุบิพอแล้วโอเคแอร์เลยตะคุตีท่ามาဖြစ်ပါတယ်โอเคနေ့လည်းပါโอเคโอเคနေ့လည်းပြီဆိုတာနဲ့ဒီမှာအัลลูเกเตสเปซဆိုပြီးတော့ซีเยกแกရမှာအัลลูเกเตสကတန်ကစ်ဆိုပေါ့လာဘာလို့ဆိုတော့ဒီနေ့ကနေမှာကျွန်တော်ယူလိုက်တာဖြစ်ပါတယ်အရင်ကတော့ငါ60နဲ့6ကနေပြီးတော့အခုတော့50နဲ့5ဖြစ်သွားပါတယ်တန်ကစ်ယူလိုက်တာဖြစ်ပါတယ်โอเคโอเคအัลลูเกเตสเปซပ
ပြီးတဲ့နောက်ပိုင်းမှာကျွန်တော် CO ဆက်လက်မှ right click ခေါ်ပြီး resize movement ယူလိုက်တာဖြစ်ပါတယ်โอเค봐စတင်တော့သွားပါအဲ့တော့ CO ကျွန်တော်တို့ကပေါင်းမှာဖြစ်တဲ့ကြောင်း C ကကြောင့်ညာဘက်ကနေယူအောင်ဖြစ်ပါတယ်အဲ့တော့ tank gate အပြည့်ဒီခါကြီးဒီ allocated space tank gate တစ်ပိုင်းလုံးကိုကျွန်တော်က CO လာပေါင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီညာဘက်ကနေပြီးအပြည့်လုပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာ sorry ဒါဆိုလို့ရှိရင်109 gig ဖြစ်သွားမှာဖြစ်ပါတယ်အကုန်လုံးအပြည့်အကုန်အပြည့်ဆွဲချလိုက်ပါအပြည့်ဆွဲချလိုက်တာနဲ့ဟိုဘက်ဒီဘက်အပြည့်ဆွဲချလိုက်တာနဲ့ကျွန်တော်ခုနကပိုင်းထားတဲ့ gig ဟာ tank gig ပေါ့နော် tank gig ကနေပြီးဒီမှာလာပေါင်းမှာဖြစ်ပါမှာ109.92 gig ဖြစ်သွားပါပြီဆိုလိုတဲ့သဘောကအာဆိုလို့ရှိရင်ကျွန်တော်ပေါင်းသွားပြီဆိုတဲ့သဘောပါ okay နေလိုက်ပါ okay okay နေလိုက်ပြီဆိုတာနဲ့ဒီမှာဆိုလို့ရှိရင်ကျွန်တော် 109 gig ဖြစ်သွားခုန allocated space ကပျောက်ပြီးတော့ signal လာပိုင်းသွားပြီဖြစ်ပါတယ်အဲ့တော့ပိုင်းသွားပြီဆိုတာနဲ့ဒီမှာ excuse 2 operation ခုနကကျွန်တော်တို့က operation နှစ်ခုလုပ်လိုက်တယ်ပထမဦးဆုံးက e ရဲ့ဟာကိုကျွန်တော် right click ခေါ်ပြီး resize လုပ်လိုက်တယ် allocated space တစ်ပိုင်းအောင်ကျွန်တော်ထုတ်လိုက်တယ်လိုချင်တဲ့တန်ဖိုးသတ်မှတ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော် c မှာတော့ပေါက်လိုက်တယ် right click ထောက်ပြီးတော့ resize လုပ်လိုက်တယ်ပြီးတော့ကျွန်တော်ဟိုဘက်ဒီဘက်ဆွဲချုပ်လိုက်တဲ့အခါမှာဆွဲပြီးတော့ဆန့်လိုက်တဲ့အခါမှာ extend ဖြစ်သွားတယ် partition ခုနကကျွန်တော် allocated space ကနေပြီးတော့ကျွန်တော် c မှာလာပေါင်းသွားတယ်ပေါ့နော်အဲ့ operation နှစ်ခုကိုကျွန်တော်လုပ်လိုက်တယ်လုပ်ပြီးရတယ်ကျွန်တော်ကဘာလုပ်ပြန်လဲ excuse 2 operation ဆိုတာလုပ်ပြန်ရမယ်ဒါဆိုလို့ရှိရင်ကျွန်တော် pending operation ဖြစ်နေ apply လုပ်ပြအောင်ဖြစ်ပါတယ်ဒါဆိုလို့ရှိရင် resize move partition တုံးနေပါပြီခဏတော့စောင့်ပြအောင်ဖြစ်ပါတယ်ဒီစက်မှာဆိုလို့ရှိရင်ကျွန်တော် partition size ကြီးရင်ကြီးတယ်လို့ဟိုအနည်းငယ်တော့ကြာနေပါတယ်ဒါဆိုလို့ရှိရင်အော်ကျွန်တော်တို့ finish ပါနေလိုက်ပါ okay ဒါတော့ကျွန်တော်သူ့ရဲ့ range ပေးခိုင်းတာပါ range ပေးလဲရပါတယ် internet ချေမပေးလဲ never x account ဆိုနေလိုက်ပါ okay တော့ကျွန်တော် reset ချလိုက်ပါပါဆက်ကိုကျွန်တော် reset ချပေးလိုက်မှာဖြစ်ပါတယ်
okay ကျွန်တော်တို့ research ချပြီးတော့ကျွန်တော်တို့ပြန်တက်လာပြီဆိုတာ ਨੇ ကျွန်တော်တို့ this PC ရဲ့ဝင်ကြည့်လိုက်မှာဖြစ်ပါတယ်အားဒီမှာဆိုလို့ရှိရင်ကျွန်တော်တို့ခုနက99 GB ကနေပြီးတော့100 GB ဖြစ်သွားပြီအားဒါဆိုလို့ရှိရင်ညော့သွားပါပြီ okay ဒါကကျွန်တော်တို့ partition ကိုကျွန်တော်တို့ resize လုပ်လိုက်တဲ့သဘောပါဒီ scene partition ကိုကျွန်တော်ထပ်ပြီးတော့ extend ထပ်လုပ်လိုက်တဲ့သဘောပါပဲရရလဲဆိုတော့ကျွန်တော်တက်ဆိုင်ရာ D column ကိုတော်တော့ E column တော်တော့ free space ရနေတဲ့ partition ရှိရနေပြီးတော့ကျွန်တော် extend ထပ်လို့ partition ကို extend ထပ်လို့ရတဲ့ tutorial လေးပါဒီနေ့ tutorial ရတော့ကျေးဇူးတင်ပါတယ်အားလုံး